그래서몇년간그막강인도관에전업요또두루요이게강진에그거가담마동글롱이안변다조지센게어에러두루니타이무과돌리단단케케르아구소루시엔저노루시비조카데가동동가랑막뒤쫙도나그러묘네리구옆반묘네리구롱막따이보아리피셋에러다가담마로가디ညဉ့်ညိုင်းလူလာတဲ့သဘောမျိုးကိုပြောတဲ့ကိစ္စနဲ့ပတ်သက်လို့ကျွန်တော်အတူတူပြန်ပြောပြလိုက်ပါအမှားတော့ဗျာလူဒီကိစ္စကစဖြစ်တာက General 4ရက်နေ့ဖြစ်တယ်အဲ့တော့ General 4ရက်နေ့မတိုင်ခင်ဒီဇင်ဘာလ26ရက်နေ့မှာတပ်မတော်ကနေပြီးတော့တစ်ဖက်သားအပြစ်ခံရဆဲဖို့ကြေညာလိုက်တာဖြစ်တယ်အဲ့တော့တပ်မတော်ဘက်ကပြောရလို့ရှိရင်သူ့ရဲ့စစ်တမ်း၅တိုင်းမှာအပြစ်ခံရဆဲကြီးလုပ်တယ်ဆိုတာသူ့အနေနဲ့ကလည်းသူ့ဘက်ကလည်းစွန့်စားမှုတစ်ခုလူဒါမျိုးပြစ်ခတ်တမတော်ဘက်ကရဆိုင်းနေတယ်ဆိုတဲ့ကိစ္စကိုမီဒီယာတွေဂျာနယ်လစ်တွေအများကြီးတောင်းရတယ်တခါမှမဖြစ်ခဲ့ဘူးဒီတခါသူ့ဘက်ကအဲ့လိုဖော်ပြနေတဲ့အချိန်မှာအီအီကရစကန်လေးကိုတရေနေတဲ့ဝင်တိုက်တယ်ဆိုတဲ့အခါကျတော့တမတော်အနေနဲ့နေရစရိဆွတ်တယ်လို့ခံစားရမှာပေါ့အဲ့လိုဖြစ်လာမယ်ဆိုလို့ရှိရင်တော့အဲ့ဒီနောက်လဲဇန်နဝါရီလအတွင်းမှာလည်းတိုက်ပွဲက60ကျော်ကျွန်တော်ဖေဖော်ဝါရီလမှာတိုက်ပွဲ100ကျော်နောက်ဆုံးမြောက်ဦးအထိပေါ့တိုက်ပွဲတွေဖြစ်လာတာအဲ့ဒါကိုသူကပြောတာပါသူနေဝဲစရိစုခါတယ်ဒါမှမဟုတ်လို့ရှင်သူစဝင်စွဲနှုတ်ခါတယ်အဲ့ဒါတချိန်မကဘူးအဲ့လိုဆက်ပြီးတော့အေအေအားတိုက်ခိုက်နေမယ်ဆိုတော့သူကတော့ပြန်ပြီးတုံ့ပြန်မယ်ဆိုတဲ့သဘောထားပြောတယ်လို့ကျွန်တော်နားလည်ပါတယ်အဲ့တော့ဒီကယူထုံးမြတ်နိုင်လို့ပြောတဲ့သဘောတွေပေါ့ဗျာသူကတော့အချုပ်ချာအန္တာပြန်လဲရရှိရေးဒီအဲ့ဒီအချုပ်ချာအန္တာဆိုတာဘယ်ဟာလဲဗြိတိခက်က16ရာစုကဘုလိုဥဝိန်းတစ်ထက်ကဟာပေါ့အဲ့တော့အဲ့ဒီဂျွဂျောတန်နဲ့အချုပ်ချာပြန်လဲရရှိရေးဆိုတာလို့လို့ရှင်တော့အဲ့ဒါကပြည်ဒီအမျိုးသားရေးလမ်းကြောင်းဖြစ်တဲ့အတွက်ကျွန်တော်တို့အနေနဲ့အဲ့ဒါဒီနေ့ကလာမှာခင်မမိတော့ဘူးအဲ့ဒီလိုမစင်စားသင့်ဘူးလို့ထင်တယ်နောက်တစ်ခုကသူအခုဝါနေမှာလည်းပြောပါလေဝါနေရဲ့ပုံစံကိုကြိုက်တယ်ဘာကြောင့်ကြိုက်တာလဲဆိုလို့ရှင်သူတို့ကရခိုင်ကိုကွန်ဖက်ဒရေးရှင်းလုပ်ရှင်အဲ့တော့ကျွန်တော်တို့အခုငြိမ်းချမ်းရေးဆွေးနွေးနေတဲ့အစဉ်ကဖက်ဒရယ်ဒီမိုကရေစီနိုင်ငံထူထောင်မှုအတွက်အခြေခံသဘောတူညီချက်ရှာဖွေနေတဲ့အချိန်ဖြစ်တယ်အဲ့ဒီအချိန်မှာဖက်ဒရယ်ဒီမိုကရေစီအခြေခံမူတွေချမှတ်နိုင်တယ်ဆိုလို့ရှိရင်ဗမာပြည်ရဲ့အတိုင်းအတာပြဿနာတွေကတစုံတရာဖြေရှင်းလို့ရနိုင်တယ်အလားအလာရှိတယ်။အဲ့ဒီအချိန်မှာသူကတိကျခွဲထွက်ရေးအပါအဝင်ပေါ့ဗျာ။ချုပ်ချာအာဏာပိုင်နိုင်ငံတစ်ခုအဖြစ်ပါဝင်နိုင်တဲ့ Confederation လို့လမ်းကြောင်းမျိုးရှောက်မယ်ဆိုလို့ရှိရင်တော့ရခိုင်ပြည်မှာမီးရိုးမဆုံမိုးမဆုံတိုက်ပွဲတွေဖြစ်တော့မှာ။အဲ့လိုတိုက်ပွဲတွေဖြစ်လာရင်ကျွန်တော်တို့အတွေ့အကြုံရပဲလို့လေ။အေးအေးကတမရော်ကိုအပြုတ်တိုက်နေလား။မတိုက်နိုင်ပါဘူး။အလားတူတမရော်ကလည်းအေးအေးကိုအမြင့်ပြုတ်ခြေမုံရေးဆိုတာလည်းမဖြစ်နိုင်ဘူး။ဘာပဲဖြစ်မလဲဆိုတော့ရခိုင်ပြည်သူလူထုစစ်ဘေးစစ်တမ်းတွေခံရပြီးတော့ဒေသတွေအကွက်ကွက်အပြားပြားတွေဖြစ်သွားနိုင်တဲ့အလားအလာရှိတယ်။ဒါမှမဟုတ်အဲ့ဒီအခြေခံပေါ်ကနေရပ်ခံနေတဲ့အီအီအပေါ်မှာတော့တမရော်ကတော့ဆက်ပြီးတော့ထိုးစစ်ဆင်မှုတွေလုပ်လိမ့်မယ်လို့ကျွန်တော်အနေနဲ့ယူဆပါတယ်။ဒါပေမဲ့အခုကျွန်တော်တို့ဒီအဖွဲ့လေးဘွဲ့ပေါ့မူဆယ်ဆွေးနွေးပွဲမှာပါဝင်လိုက်တဲ့အတွက်အဲ့ဒီမှာဆိုနှစ်ဖက်စစ်ရှင်ဖြော့ချဖို့เนาะအပြည့်ရတဲ့အနေထားတည်ရောက်ဖို့အတွက်လုံမမှုအတွက်လမ်းစာရတာပေါ့ဗျာဒါကြောင့်မို့အဲ့ဒီလမ်းစာပေါ်မှာခိုင်ခိုင်မာမာဆက်ပြီးရပ်တည်သွားစီတို့မှသာရခိုင်ပြည်နာအပါဝင်ဗမာပြည်ကကျွန်တော်တို့တန်းသားတွေလူလာတဲ့ကိုကြမှာကိုဖန်တီးနိုင်တဲ့ Federal Democracy နိုင်ငံထူထောင်ရေးလမ်းကြောင်းကိုကျွန်တော်ရောက်နိုင်တယ်လို့